မင်္ဂလာပါခင်ဗျာ2022ခုနှစ်စက်တင်ဘာလ25ရက်နေ့အတွက်မိုးလေဝသနဲ့ဇလပိဒါတရင်များကိုနေပြီးတော့မိုးလေဝသနဲ့ဇလပိဒါညွှန်ကြားမှုဦးစီးဌာနမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24ရက်တွင်ကမြို့လာရွာသွန်းခဲ့တဲ့မတ်တောင်းပွေရာမိုးကြီးမြတ်မှာကန်ကြီးတောင်မြို့မှာ3တဒသမ9တုံညာလမှာမတ်တောင်းမြို့မှာ3တဒသမ5လီလမှာကြိုက်ခမီမြို့မှာ3တဒသမ2ခွန်လမှာ စစ်တွေမြို့မှာနှစ်တဒသမ6လီလမှာပျော်ဝယ်မြို့မှာနှစ်တဒသမ8လီလမှာဟိုင်းကျွမြို့မှာနှစ်တဒသမ6လီလမှာတကုံးမြို့မှာနှစ်တဒသမ4လီလမှာကြိုင်မြောမြို့မှာနှစ်တဒသမ3လီလမှာအိမ်မဲမြို့မှာနှစ်တဒသမ4လီလမှာနဲ့ရောင်လဲပင်မြို့မှာနှစ်တဒသမ9ခွန်လမှာတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိုက်ွယ်ချိန်မိုးလေဝသဂြိုလ်မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လေးပင်နဲ့မင်္ဂလာပင်လေတို့မှ
လယ်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတင်ရတင်တင်ဖြစ်တော်နေပြီ။ကြံဒေသတွေမှာတင်ရတင်တင်မှာတင်ထူတက်နေတာကိုတွေ့ရပါတယ်။ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာကြများအရာတောင်တရုတ်ပင်လယ်မြန်မာဖြစ်ပေါ်နေတဲ့တိုက်ဖုံးမုန်တိုင်းနိုရူဟာပြည်နယ်နိုင်ငံဌာနမြို့ရဲ့ရှေ့ဘက်ရေမိုင်190မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်။အဆိုပါတိုက်ဖုံးမုန်တိုင်းနိုရူဟာအနောက်ဘက်သို့ဆက်လက်ရွေ့လျားပြီး28ရက်ကိုလာ2020ရဲ့နေ့နံနက်ပိုင်းမှာပြည်နိုင်ငံအလဲပိုင်းကန့်ချီကိုဌာနမျိုးအနီးမှာဖြတ်ကျော်ဝင်ရောက်နိုင်ကအပူပိုင်းမုန်တိုင်းနိုရူအဖြစ်သို့အာရော့သွားမယ်လို့ခန့်မှန်းရပါတယ်။အဆိုပါတိုက်ဖုံးမုန်တိုင်းနိုရူဟာအနောက်ဘက်သို့ဆက်လက်ရွေ့ချနိုင်ကကုန်းတွင်းမုန်တိုင်းငယ်ဖြစ်တဖြည်းဖြည်းအာရော့သွားမယ်လို့ခန့်မှန်းရပါတယ်။ဒီကနေ့ပြည်ပြည်မိုးလေဝသအခြေအနေပြလေပြင်းတူမြင်းပုံစံအရာမြေဝကျွန်းပေါ်မုဒမကွေမုန်တနေနာရီကောင်းရဲတစ်လျှောက်တော့မှာဘုတ်တုံလေးအားနေငယ်မှာအာတင်တင်ရှိနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်ခြေနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်ော်ခြေနေကတော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ော်တောင်ပိုင်းတို့မှာဘုတ်တုံလေးအားနေငယ်မှာအာတင်တင်ရှိနေပြီ။ကျန်ဘင်္ဂလားပင်လယ်ော်မှာဘုတ်တုံလေးအားနေနေပါတယ်။မြန်မာပင်လယ်ပင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၅ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။မနက်ဖြန်နဲ့နေ့ထီခံမှန်းချက်များအနေနဲ့ကတော့စကရိုင်းဒါကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကြဲကြဲမန္တလေးတိုင်းဒါကြီးမကွေးတိုင်းဒါကြီးနေပြည်တော်နဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်အေရော်တိုင်းဒါကြီးရန်ကုန်တိုင်းဒါကြီးပဲခူးတိုင်းဒါကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပေးတာခံမှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ဒီဗီဒီယိုနဲ့ညီတူအရွယ်မနက်ဖြန်နံနက်ဒီမိုးလေဝသချင်းနေခမ်းမန်းချက်မှာနေရာကွက်ကြားမုတ်ထေချုံရပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ23ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတူအရွယ်မနက်ဖြန်နံနက်ဒီမိုးလေဝသချင်းနေခမ်းမန်းချက်မှာဘူးတစ်ချိန်တစ်ချိန်ထေချုံရပါမယ်အမြင့်
Mare. Mandalay Mune Nidu Aidwe, Menapian Neti Muliwada Jini Kamanjama. Nia Kwaja Muti Chong Yavame. Amizong Bujima. Tongsanga degree says here, Kuzanga degree Fahrenheit. Nizong Bujima. Nasanga degree says here, Kunasakune degree Fahrenheit Shinemare. Now Nia Dwa Kamanja and Inearo. Pakurani Daji, Changurani Daji, Eyao Dani Daji, Tani Dai Dani Daji, Kayen Binene, Mumbineru Ma, Mupu Niwame, Tuja Muli Wada Chini today, Ikanemi Masanoje, Satongtongs and I chain Taiwa Jamaya, Taudio Bilevi Ma Chiboni day, Taipomo Nai Nuruha, Pienna Nanga, Tanam Yu Yashiba, Jimai, Tiaguze Maikangua, Bilevingo Boho Bunivare, Soba Taipomo Nai Nuruha, and Naupadu, Salay Yushabi. Nasashi Agula, Natal Nasani and Abaima, Vienna Levangajigo, Tanamio Nima, Tejo Mianaga, Abu Vaimunai, Noru Apido, Ayo Domelu Kamayavare, Asuba Taipomunai Noruha, and Naupadu, Sale Yushanai B, Gongle Munai Epi, the Pibi Ayo Domelu Kamayavare, Asuba Taipomunai Noruya Shinja, Nasashi Agula, Natal Nasani Anima, Neya Sela, Natal Nasani Ani Adwe, Nibio, Maguidani Daji, Pakurani Daji, Yangurani Daji, Eyaurani Daji, Tanina Idani Daji, Shambine, Rakhaimine, Kayabine, Kayemine, Mumbine Roma, Nia Sesema, Nia Nambia, Muti Chong Yabi, Achuri Damiama, Tida Line, Nia Kabi Mujimiane Adu, Livin de Kachimia, Pibonai Mare, Yua Jumbo, Motomagui, Mondanina Gamma de Shane, Gano Milevinoma, Takate and Muda Livin Majayabi, Flangina Mare. Would the living jazzy, Yibin Mimilia, Tanaigo, Tonsanga mighty, Dekane Mare, Lime Yema, Yua Jumbo, Motomagui, Modern and I Gamma de Chane, Gano Milevinoma, Shippima, Sevi Can, Shinamare, Jan Duja, Topi Baye, Modet and Zayadonjane do, Living the Catching, Layadibia Yijine, Nibio Jin Sare, the Bawa Pia Nimia, Pibona Marapi, Gomi Nida Nima, Nitanja Dumia Nipi, Nibio Mu Aniene. Ninga Chang and Yanima, Nitanja Dumia Nipi, Yeji Shamumiago, Jordan the Review Naimayane, Bidin Yi Jang Dola Yene, Li Jang Bianda Nipile, Jordan the Review Naimayan, Ati Bay Nozo Abare. A good Miagaro, Tikane, Mulan and I Jane Tobiane, Muli Wadane, Salabida, the Rimia Way Pibare, Hosein of Pia, Jamma, Chana Javazi, Kmia.